ကြီးမေသည်အပြိုကြီးပြပြစီကံကြီးသူဖြစ်၏နေရတကာစည်းစားကြောင်းသည်ဟုမဆိုသာတော့လေမကုံတင်တာမကုံရအောင်မဖြစ်တင်တာမဖြစ်ရအောင်ကြီးမေကပင်တာဝန်ယူဆောင်ရွက်ခဲ့ရသည်မိမိမရှိကြတဲ့ကသားသမီး၄ယောက်နဲ့မနိုင်မနှင်းဖြစ်ခဲ့ရသောဖေဖေကိုကြီးမေကကူညီဖေးမရန်ရောက်ရှိလာခြင်းဖြစ်၏အထူးသဖြင့်တူးတဲ့သောသမီးမင်းကလေးဖြစ်သည့်စုအတွက်ကြီးမေကတိုင်ပင်မော်အဖြစ်ရည်တည်ခဲ့ရသည်သမီးစုသမီးတို့ကိုတာသနာပြုကြောင်းမှထားတာဘိုးဆန်မှုမဟုတ်ဘူးနော်သမီးတို့ပညာဘဟုတုတရှိအောင်ခင်မီအောင်ထားတာမြန်မာမှုကိုတော့မမေ့လီနဲ့ပြီးတော့သူတို့တွေသူတို့ဘာသာတရားကိုရှေ့တန်းတင်တယ်လို့ပဲကိုကလည်းကိုယ့်ဘာသာတရားကိုယုံယုံကြည်ကြည်စီးကပ်ရမယ်ကြီးမေဤဆုံးမစကားများအောက်မှာလည်းယဉ်ပါခဲ့ရ၏စုအနေထိုင်တိမ်မွေးတာကိုအားလုံးကအတိမတ်ပြုထားပြီးဖြစ်သည်အိမ်ချင်းချမ်းချင်းကပ်နေသောအိုင်ရင်းနှင့်ရင်းနှီးခင်မင်တော့လဲနေပုံထိုင်ပုံအပြုတ်မူကကွဲပြားသည်အိုင်ရစ်ကပျော်ပျော်ရွှင်ရွှင်တွတ်တွတ်လန့်လန့်နေတတ်သည်စုကအေးအေးဆေးဆေးနှင်းနှင်းကူကူလှုပ်ရှားတတ်သည်အိုင်ရစ်ကပွန့်ပွန့်လင်းလင်းဟော့ဟော့တိုင်းတိုင်းပြောတတ်ဆိုတတ်သည်စုကတူတူတိတ်တိတ်ရှိလာသည်ထို့ကြောင့်လဲစုရင်တွေကဝေဒနာကိုဘေးလူကတော်ယုံဖြင့်မသိနိုင်ဘာပဲဖြစ်ဖြစ်စုကိုဖေဖေကလည်းအသေးခိုက်အောင်ချစ်သည်ကြီးမေကလည်းရင်အုပ်မကွာစောင့်ရှောက်သည်အကိုတွေကလည်းတူးတဲ့သောညီမလေးကိုဦးစားပေးကြသည်စုဘဝမှာမိမရှိတာကလွဲလို့အားလုံးနိုးလေသိမ့်မရှိပြည့်စုံခဲ့ရသည်ဖေဖေကအရာရှိတူဖြစ်ခါစီးပွားရေးအရာလည်းပူစရာမရှိပေကြီးမေကလည်းအခါအားလျော်စွာအယောင်အဝယ်လေးလုပ်ခါဇရာစစ်စီစီမံခန့်ခွဲတတ်သည်ဆိုတော့စုတို့အိမ်မှာတတရရရှိလာသည်စုဘဝသည်အေးအေးချမ်းချမ်းပင်ရှိနေခဲ့သည်စုဘဝတဒန်းတစ်လျှောက်မှာဝမ်းနဲ့ပူဆွေးစရာတွေတောကတွေနဲ့ပြည့်နှက်လာလိမ့်မည်ဟုဘယ်တော့မှမထင်ခဲ့ထင်နိုင်စရာအကြောင်းလည်းမရှိစုဘဝသည်လေပြေလေငင်းမှသာညင်သက်စွာရှိခဲ့၏မုံတိုင်းကြတို့ရောက်ရလိမ့်မယ်ဟုလည်းမမျှော်မှန်းခဲ့တာအမှန်ပဲသူနှစ်သာမတွေ့ရဘူးဆိုလျင်စုဘဝသည်တမျိုးတစ်ပုံဖြစ်လိမ့်မည်တခုတော့ဆိုစရာရှိ၏စုဤစိတ်သည်အလွန်နူးညံ့ကမဖြစ်နိုင်တာကိုစိတ်ကူးထဲမှအကောင့်ထဲဖော်ခြင်းနေသည်ဒါကြောင့်လဲစုသည်အဆိုးမိုးခံလူသားတစ်ယောက်ဖြစ်ခဲ့ရခြင်းပြီလောကြပြလင်္ကာများမှမှွေ့လျော်ခြင်းသည်အပြစ်လားဘဝအကြောင်းကိုမသိခင်ကပင်တာယာလှပသည့်လောကကြီးအကြောင်းကိုကြပြတွေဖွဲ့နေခဲ့မိသည်ကျောင်းစာအုပ်တွေကြားမှာနစ်မြုပ်ရမည့်အချိန်ကာလ၌စုကလောကအကြောင်းကိုရေးတည်နိုင်ဖို့ကာယံတွေရှားနေရသည်နှင့်မောနေသည်ဟိတ်စုဘာလုပ်နေလဲအမေကိုလာမစာရွက်ကိုဖုံးပြီးတယ်ပြစမ်းဘာလဲပြမပြရင်ကိုစိတ်ဆိုးမှာနော်ညီစမ်းမအိုင်ရစ်ရဲ့မင်းဘာမှနားလည်မှာလည်းမဟုတ်ဘူးတကယ်တော့အိုင်ရစ်သည်သူ့ထွက်လောကကြီးအကြောင်းကိုနားလည်သူဖြစ်ကြောင်းစုနောက်မှသိရလေသည်စုကစပွဲပေါ်မှာစာရွက်များကိုလုံးချပြီးအန်ဆဲတဲ့ထက်ကပိတ်ချလိုက်သည်ကိုကဘာလို့နားမလဲရမှာလဲယူရင်းစဆရေးနေတာမဟုတ်လားကြီးမင်းနဲ့တိုင်ပြောရမယ်အမလီအိုင်ရစ်ရဲ့ကို့မှာရင်းစားတရားမှမရှိတာမင်းအသိဆုံးပါအိုင်ရစ်သည်စပွဲပေါ်သို့တင်မလွှဲထိုင်ကစုကိုတေးသေးချာချာကြည့်သည်ခုချိန်ထိတော့ရင်းစားမရှိတာတော့မှန်တယ်လေဒါပေမဲ့ထားမလို့ကြံစီနေတာကောမဖြစ်နိုင်ဘူးလားစုကလွင်လေးပြုံးသည်ပချိုင်လေးနှစ်ခုခွဲဝင်သွားသည်ကိုကြီးစားထားရင်မင်းအရင်ဆုံးသိရမှာပဲမသိရင်လည်းသိအောင်လုပ်မှာပဲဒါဖြင့်စောစောကစားကဘာစားလဲရင်အော်ဟုတ်ပြီယူကိုပေးတဲ့ရင်းစားစာဖြစ်ရမယ်တို့ကိုဘယ်သူကရင်းစားစာပေးရမလဲအိုင်ရစ်ရဲ့ဟိုယူကိုကြိုက်တဲ့ကောင်လေးတွေအများကြီးပဲဟာကို့မှာအဲ့တလောက်များရင်ခေါင်းခေါက်ရွေ့ပြစ်လိုက်မယ်အိုင်ရစ်သည်စိတ်ထဲရှိသည့်အတိုင်းပြောရင်းရီမောနေ၏အိုင်ရစ်သည်အမြဲတမ်းရီမောနေနိုင်သူဖြစ်သည်